မောင်တော်မျိုးကိုလားနေချီပြီးထိုးစစ်ဆင်နေတဲ့အာရခတတော်အေးဟာဩဂုတ်လအတွင်းအရောက်မှာတော့မြို့ရင်းနေရာတချို့ကိုထိန်းချုပ်လာနေပြီဖြစ်ပါတယ်။ဒီလိုမောင်တော်မျိုးအတွင်းနေရာတချို့ကိုထိန်းချုပ်လာတဲ့ညာနဲ့အတူရိုဟင်ဂျာအရေးပြဿနာတွေဟာလည်းအာရခတတော်အတွက်စိန်ခေါ်မှုမြင့်မာလာနေတာဖြစ်ပါတယ်။မောင်တော်မျိုးတင်တိုက်ပွဲအတွင်းအာရခတတော်ဟာရိုဟင်ဂျာတွေအပေါ်အကြမ်းဖက်မှုတွေကျူးလွန်ခဲ့တယ်ဆိုပြီးဆွဆွဲခံထားရတာဖြစ်ပါတယ်။ဩဂုတ်လရက်ကစပြီးမောင်တော်မျိုးတင်တိုက်ပွဲကိုဆင်နွှဲခဲ့တာမှာမောင်တော်မြို့တောင်ပံမောင်နေရွာကစစ်ကောင်စီရဲစခန်းကိုအဲ့ဒီနေ့မှာပဲသိမ်းယူနိုင်ခဲ့တယ်လို့ဩဂုတ်6ရက်မှာမောင်တော်မြို့မြောက်ဘက်ဟော်ရီတုလာရွာကစစ်ကောင်စီစခန်းဩဂုတ်9ရက်မှာမောင်တော်မြို့အရှိဘက်သုံးမိုင်အကွာကစစ်ကောင်စီစခန်းကိုဆက်လက်သိမ်းဖိုက်ခဲ့ပြီးတဲ့နောက်မြို့ရဲနေရာတချို့ကိုထိန်းချုပ်လာနိုင်တာဖြစ်ပါတယ်။မြို့ရဲနေရာတချို့ကိုထိန်းချုပ်လာနိုင်ခဲ့ပြီးတဲ့နောက်အရခတတော်ဟာပိတ်မိနေတဲ့အရက်သား2000ကျော်ကိုကယ်ထုတ်ပေးထားခဲ့ပြီးအဲ့ဒီတည်းမှာနိုင်ငံတကာအဖွဲ့အစည်းတချို့ရဲ့ဝန်ထမ်းတွေနဲ့မိသားစုတွေလည်းပါဝင်ခဲ့တယ်လို့အရခတတော်ကထုတ်ပြန်ထားပါတယ်။မောင်တော်မြင့်တင်တိုက်ပွဲအတွင်းစစ်ကောင်စီဘက်ကလေကြောင်းနဲ့ထောက်လျှောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့နေသားပေါင်းတရဲနာခခငါးကလည်းအမြောက်နဲ့ပစ်ကူပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့အရခတတော်တပ်ဖွဲ့ဝင်တွေဟာဒရုန်းဘုံတွေနဲ့အဆက်မပြတ်ဖိတိုက်ခဲ့ပြီးတဲ့နောက်မြို့ရဲမှာရှိနေတဲ့ယာနဲ့ချီရဲ့စစ်ကောင်စီတပ်သားတွေဟာဩဂုတ်14ရက်မှာမြို့မှာကရင်တန်းရွက်ကကနေပင်လယ်ပြင်ကိုလှေနဲ့ဖြတ်ပြီးထွက်ပြေးသွားခဲ့တယ်လို့ဒေသခံတွေကဆိုထားပါတယ်။လက်ရှိမောင်တော်မြို့ပေါ်မှာစစ်ကောင်စီတပ်သားတွေမရှိတော့ပေမဲ့မွတ်စလင်ရွက်ကတွေမှာအရခရိုဟင်ဂျာအကယ်တင်ရေးတပ် ARSA အဖွဲ့တချို့ရှိနိုင်သေးလို့မြို့ရဲကိုလူတွေဝင်လို့မရသေးဘူးလို့လည်းဒေသခံတွေကပြောထားပါတယ်။အရခတတော်ဟာမောင်တော်မြို့တင်တိုက်ပွဲဆင်နွှဲနိုင်ဖို့အတွက်မြို့ခံပြည်သူတွေကိုဘေးလွတ်ရာရှောင်ရှားကြဖို့2024ခုနှစ်ဇွန်လ16ရက်ကလေးကအသိပေးထုတ်ပြန်ထားခဲ့တာဖြစ်ပါတယ်။အဲ့ဒီလိုထုတ်ပြန်ခဲ့တာမှာလိုက်နာသူတွေရှိခဲ့တယ်လို့လိုက်နာမှုမရှိဘဲဆက်လက်နေထိုင်သူတွေလည်းရှိခဲ့တာဖြစ်ပါတယ်။မြို့ရဲမှာပစ်ကပ်ပြီးဆက်လက်နေထိုင်ခဲ့သူတွေကိုအုပ်စုခွဲကြည့်ပါက1ဖက်ဆစ်စစ်ကောင်စီရဲ့လက်ကင်ထုတ်တွေလက်သက်မွေးဟားသူတွေ2ဖက်ဆစ်စစ်ကောင်စီကလက်နက်တဆင်ပေးထားတဲ့လက်နက်ကိုင်မွတ်စလင်အကြမ်းဖက်အုပ်စုတွေ3 ARSA RSO ARA အစရှိတဲ့အကြမ်းဖက်အဖွဲ့အစည်းတွေ4အထက်ပေါ်ပြပါအဖွဲ့အစည်းလူပုတ်ကိုယ်ရည်နဲ့ပတ်သက်ဆက်နွယ်နေတဲ့မိသားစုဝင်တွေ5ဖက်ဆစ်စစ်ကောင်စီနဲ့ ARSA RSO ARA အစရှိတဲ့ဘာသာရေးအစွန်းရောင်အကြမ်းဖက်အဖွဲ့အစည်းတွေကလူသားတိုင်းကအဖြစ်အသုံးပြုဖို့အတင်းအဓမ္မခေါ်ယူထားတဲ့မောင်တော်ဒေသခံပြည်သူလူထုတွေနဲ့6ပေကတ်နေထိုင်လူကြားသူတွေစတဲ့အုပ်စုတွေအဖြစ်တွေ့ရတယ်ဆိုပြီးလဲမောင်တော်မြို့တင်တဲ့ပွဲနဲ့ပတ်သက်ပြီးအရခတတော်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားတာတွေ့ရပါတယ်စကောင်စီဘက်ကမောင်တော်မြို့တစ်မြို့လုံးကိုအစစ်စစ်ခုခံစစ်တွေနဲ့ပြင်ဆင်ထားခဲ့တာဖြစ်ပြီးမောင်တော်မြို့ရဲ့ရက်ကွက်1ရက်ကွက်2ရက်ကွက်3ရက်ကွက်4ကရင်တန်းရက်ကွက်အစရှိတဲ့ရက်ကွက်တွေအတွင်းကစီရေးအရာအရေးပါပြီးအချက်ချာကြတဲ့အထက်မြင့်အဆောက်အုံတွေတိုက်တာအဝင်တွေစာတင်ကြောင်းတွေအပါအဝင်တခြားနေရာတွေကိုစစ်စခန်းတွေအဖြစ်အသုံးပြုပြီးခုခံစစ်ကိုဆင်နွှဲခဲ့တာဖြစ်ပါတယ်။ဒါအပြင်မောင်တော်မြို့အတွင်းကိုဆက်သွယ်ထားတဲ့တံတားတွေကရွှေစားတံတားကလွဲပြီးတံတားအလုံးကိုစကောင်စီဘက်ကဖောက်ခွဲဖြက်စီးထားခဲ့တာဖြစ်ပါတယ်ရွှေစားတံတားကိုဖောက်ခွဲဖြက်စီးဖို့ပြင်ဆင်နေစဉ်အတွင်းအရခတတော်ကအချိန်မီတက်ခိုက်နိုင်ခဲ့လို့သာမပြက်စီးပဲကြက်နေခဲ့တာဖြစ်ပါတယ်ဒါကြောင့်လဲမောင်တော်မြို့တင်တိုက်ပွဲဟာအရခတတော်အတွက်ထိမှန်မထားပဲလာနေချီပြီးကြာနေခဲ့တာဖြစ်ပါတယ်စစ်ကောင်စီဟာဘူတိတောင်အခြေဆိုင်စကခတင်ငါတမထနာချုပ်မောင်တော်မြောက်ပိုင်းနဲ့တောင်ပိုင်းအငူမော်ကားလမ်းတစ်လျှောက်ကနေခြားဆောင်တပ်စခန်းတွေအလုံးအရခတတော်လက်ထဲကျရောက်ပြီးရဲ့နောက်ပိုင်းကလေးကမြို့တကြီးမှာရှိနေတဲ့နာခခ9ရဲ့တရင်ကိုခန်းစစ်အခိုင်မှာပြုတ်လုခဲ့တာဖြစ်ပါတယ်မောင်တော်မျိုးအတွင်းကမွတ်စလင်လက်ကင်တွေဖြစ်တဲ့ ARSA ရိုဟင်ဂျာသွေးစည်းညီညွတ်ရေးအဖွဲ့ RSO အာရကန်ရိုဟင်ဂျာတပ်မတော် AIA အစတဲ့အဖွဲ့တွေအပါအဝင်တနန်းစစ်မွတ်စလင်လူငယ်တွေနဲ့နားလည်မှုရှုပြီးဖန်ကားပြီးတိဆောက်တာအပြင်ကာကင်အထက်ထားရှိကမောင်တော်မျိုးအဝင်မျိုးထွက်ကိုပိတ်ဆို့ပြီးခံစစ်ပြုထားခဲ့တာဖြစ်ပါတယ်ဒီအခြေအနေပေါ်အာရခတတော်ရဲ့ပြောရေးဆိုခွင့်ရှိသူခိုင်တုခါကတော့အံ့ဩစရာကောင်းတာကဂျီနိုဆိုက်လူမျိုးလုံးတစ်ဖက်မှုလုပ်တဲ့သူတွေနဲ့အလုခံရသူတွေကြားမှာပူပေါင်းသွားပြီးမှမောင်တော်မျိုးရဲ့မှာအရခတတော်ကိုခုခံတိုက်ခိုက်နေတာဖြစ်တယ်။အခုလိုပူပေါင်းကြတာအတော်လေးအံ့ဩတင့်စရာဖြစ်တယ်လို့ကမ္ဘာတစ်ပိုင်းမှာရှာပါဖြစ်ရလို့ပြောလို့ရတယ်။တစ်ဖက်ကလည်းဂျီနိုဆိုက်အလုပ်ခံရတယ်လို့ပြောတဲ့သူတွေအပေါ်မှာမေးခွန်းထုတ်စရာဖြစ်လာတယ်ဆိုပြီးပြောထားပါတယ်။မောင်တော်မြို့သိမ်းတိုက်ပွဲဆက်လက်ပြင်းထန်နေရတဲ့တပြိုင်နက်နိုင်ငံတကာရောက်လူပုဂ္ဂိုလ်တချို့ဟာတရင်တို့တရင်မှားတွေနဲ့ဆွဆွဲပြောဆိုရေးသားနေကြတာတွေကိုလည်းစတိုက်တွေ့နေရပြီးအဲ့ဒီလိုရေးသားပြောဆိုနေရတွေဟာဒေသတွင်လူမျိုးနှစ်ခုအကြားတဟဆတာဖြစ်မှုကိုထိခိုက်စေနိုင်တယ်လို့လည်းအရခတတော်ကသတိပေးထားတာတွေ့ရပါတယ်။မောင်တော်မြို့ပေါ်မှာရခိုင်အပါအဝင်မွတ်စလင်နဲ့ဟိန္ဒူဘာသာဝင်တွေနေထိုင်ကြပြီးဘင်္ဂလားဒေ့ရှ်နိုင်ငံနဲ့နယ်မြေချင်းတိုက်ဆက်နေရလေဖြစ်ပါတယ်။
ဒါကြောင့်လည်းရခိုင်ပြည်နယ်မှာဆစ်ရှုံနေတဲ့စစ်ကောင်စီဟာဒီအခွင့်အရေးကိုအသုံးချပြီးလူမျိုးရေးပြဿနာတွေကိုဖန်တီးဖို့ကြိုးစားနေတယ်လို့အရခတတော်ကိုကဘာအလယ်မှာနမည်ဖြတ်သိမ်းခါချပြီးနှွေဦးတော်လန်ရေးတစ်ခုလုံးကိုနှောက်နှေးထိခိုက်စေဖို့ရိုဟင်ဂျာတွေကိုအသုံးပြုလာနေတာဖြစ်ပါတယ်ဒီလိုအမြင်ပြင်းအခြေအနေကိုနိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့အသေးစိတ်သေချာလေ့လာဖို့လိုအပ်လာနေပြီလေဖြစ်ပါတယ်။အာရခတော်အနေနဲ့လည်းရိုဟင်ဂျာအရေးနဲ့ပတ်သက်လို့စစ်ကောင်စီအကွက်ထဲဝင်မသွားအောင်အလေးထားဖြေရှင်းရဖို့တော့ရှိနေပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကထုတ်ပြန်ခဲ့တဲ့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီ SACM ရဲ့ထုတ်ပြန်ချက်ထဲမှာပါဝင်တဲ့အချက်တွေအရဆိုရင်အာရခတော်အနေနဲ့ရိုဟင်ဂျာအရေးကိုထဲထဲဝင်ရောက်ဖြေရှင်းရမယ့်အချိန်ရောက်နေပြီဆိုတာပြသနေခဲ့ပါတယ်။ဩဂုတ်19ရက်ရက်စွဲနဲ့ထုတ်ပြန်ခဲ့တဲ့ SACM ရဲ့ထုတ်ပြန်ချက်ထဲမှာအာရခတတော်အနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းကိုနိုင်ငံတကာအကူအညီတွေစောင့်ကြည့်သူတွေနဲ့စုံစမ်းစစ်ဆေးသူတွေလွယ်ကူချောမွေ့စွာဝင်ရောက်နိုင်စေရေးအတွက်ဖြစ်မြောက်အောင်ဆောင်ရွက်ပေးဖို့တိုက်တွန်းထားတယ်လို့အရက်သားတွေအားလုံးကိုကာကွယ်ပေးဖို့တောင်းဆိုထားတာတွေ့ရပါတယ်ဒါအပြင်နှစ်ဖက်တိုက်ပွဲတွေကြားမောင်တော်ကနေနတ်မြစ်ကိုဖျက်ပြီးဘင်္ဂလားဒေ့ရှ်ကိုထွက်ပြေးဖို့ကြိုးစားခဲ့တဲ့ရိုဟင်ဂျာတွေအပေါ်တိုက်ခိုက်မှုကြောင့်လူပေါင်း200တေဆုံးခဲ့ရတဲ့ဖြစ်ရပ်အတွက်အာရခတော်အနေနဲ့တာဝန်ရှိကြောင်းဆွဆွဲခံနိုင်ရတယ်လို့လည်းဖော်ပြထားပါတယ်။လက်ရှိမှာရခိုင်ပြည်နယ်မြောက်ပိုင်းကရိုဟင်ဂျာတွေနဲ့တခြားအရသာတွေအပေါ်လက်တော်ကျူးလွန်ထားတဲ့ရဆက်ကြုံမှုတွေအတွက်ဘယ်သူမှတာဝန်ရှိတာကိုမဆုံးဖြတ်နိုင်သေးကြောင်းမိတို့ပင်စိုးစေးကမှုအာရခတော်ဟာအခုအခါမြန်မာစစ်တပ်စစ်ကောင်စီကိုလုံးလုံးနှိပါချိန်မုံကဖယ်ရှားပြီးဒေသအတွင်းအခရာကျတဲ့စစ်တပ်နဲ့အုပ်ချုပ်မှုအာဏာပိုင်တွေဖြစ်လာမှုဟာကျေနပ်အားရဖွယ်ဖြစ်ကြောင်းလည်း SACM ကဆိုထားပါတယ်ဒါအပြင်အရခတတော်ဟာရခိုင်မြောက်ပိုင်းမှာလက်တွေ့အုပ်ချုပ်နေတဲ့အာဏာပိုင်နဲ့ပြည်ပခန့်မှာပါဝင်နေတဲ့အဖွဲ့ဖြစ်တာကြောင့်အရက်သားအလုံးကိုအချိန်တိုင်းကာကွယ်ပေးဖို့အတွက်ချက်ချင်းဆောင်ရွက်ဖို့လဲ SACM ကတောင်းဆိုထားတာပါအဓိကအနေနဲ့ဘင်္ဂလားဒေ့ရှ်ကတက်ဆက်လူသားချင်းစာနာထောက်ထားမှုစင်ကြံတစ်ခုတိစောက်ဖို့နဲ့ရခိုင်ပြည်နယ်ကလူမှုအတိုင်းဝန်အလုံးကိုလူသားချင်းစာနာထောက်ထားမှုအကူအညီတွေပေးဖို့ရှာမှာဖြစ်မြောက်စေရေးအတွက်ဘင်္ဂလားဒေ့ရှ်အစိုးရနဲ့ကတွဲဆောင်ရွက်ဖို့လဲတောင်းဆိုထားတာတွေ့ရပါတယ်ဒါကြောင့်ရခိုင်ပြည်နယ်တစ်ခုလုံးအတွက်သာမကဆရာနာရှင်စနစ်ဆိုအဆုံးသတ်ရေးအတွက်ပါကြိုးစားပေးနေတဲ့အရခတတော်အနေနဲ့ရိုဟင်ဂျာအရေးဟာထိမှန်မထားတဲ့အတားအဆီးတစ်ခုဖြစ်မလာစေဖို့အတွက်အလေးထားဆောင်ရွက်ရမယ့်အချိန်ရောက်နေခဲ့ပြီလို့ထင်မြင်ယူဆမိပါတယ်